ကျွန်တော်တို့ပြည်သူတွေကရောက်ရှိနေတာဖြစ်တယ်အခုတော့ကျွန်တော်တို့ပြည်သူတွေမတော်တာမဲမဆန့်ကျင်မဲနိုင်နေကြမယ်ဆိုရင်ခင်ဗျားတို့ကျွန်တော်တို့တွေတက်ပုံပြီးစိုးဝါးစွာဆက်အာဏာရှင်ရဲ့တန်တွေကိုကျွန်တော်တို့တွေဆက်လက်ပြီးတော့ခံစားနေရမှာဖြစ်တယ်အဲ့တော့ခင်ဗျားတို့ကျွန်တော်တို့ဒီအတိုင်းမဲ့ညှိနှိုင်းနေကြမလားကျွန်တော်တို့အာဏာရှင်ကိုပဲနိုင်ငံတော်ဝင်ကနေကျွန်တော်တို့ခင်ဗျားတ
Yeah.
Awami, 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 awami. Barwa democracy, yerobo. Awami, awami, awami.